ကျောင်းသားသမဂအဆောက်အုံကိုအစိုးရကိုယ်တိုင်ကဥဆောင်ပြီးအုံမြင့်ချတင်တယ်လို့88ကျောင်းသားခေါင်းဆောင်ကိုမြအေးကတိုက်တွန်းခဲ့ပါတယ်ဒီသတင်းကိုတော့အစိုးရပေးပို့ထားပါတယ်ရှင်54နှစ်မြောက် 7 July အခမ်းအနားကို AR တိုင်းဟင်္သာရမြို့မှာဒေသခံနိုင်ငံရေးအင်အားစုတွေကပူးပေါင်းကျင်းပခဲ့ပြီးဒီအခမ်းအနားကိုတက်ရောက်လာတဲ့88ကျောင်းသားခေါင်းဆောင်ကိုမြအေးကအခုလိုတိုက်တွန်းပြောကြားခဲ့တာဖြစ်ပါတယ်။ဒါဒေါက်တာမော်မော်ခေတ်ကဆိုလို့ရှိရင်တမကယူပြောပွားအုံမြင့်ချအောင်ဘယ်လိုကျွန်တော်လက်ခံလို့ရမှာလဲတိတ်ဝင်မရှိတာ။ဒါတမကကိုပြုတ်ပြက်ခဲ့ပြီးတွေးဆွန်းခဲ့တဲ့လက်တံတွေကိုမြင့်ချတာကျွန်တော်လက်ခံမှု။အခုကတော့လူလူကရွေးချယ်တင်မောက်ထားလိုက်တဲ့ဒီဒေါ်စဆူကြည်ဆိုရတော့တနည်းအားဖြင့်ပြောမှကျွန်တော်နိုင်ငံတကာကရောပြည်တွင်းကရော legitimacy အပြည့်အဝထောက်ခံထားတဲ့ကျောင်းဆက်စုကြီးအစိုးရလက်ထက်မှာတော့ကျောင်းတော်သမဂအဆောက်အအုံအုံမြချောင်းအစိုးရအနေနဲ့ဦးဆောင်ပေးပြီးလုပ်စုကိုလုပ်စေချင်တာ။ပုံတိုင်းတာဆီအနာတိန်မှုကိုစန့်ကျင်တော်လှန်ခဲ့တဲ့ကျောင်းသားတို့ကို1962ခုနှစ်ဇူလိုင်လ9ရက်နေ့မှာပြစ်ခတ်တပ်ဖြတ်ခဲ့အပြီးကျောင်းသားသမဂအဆောက်အဦးကိုဗိုလ်နေဝင်ဦးဆောင်တဲ့တော်လှန်ရေးကောင်စီကဘုံခွဲဖျက်ဆီးခဲ့ပါတယ်။ဒီလိုတမိုင်းဖြစ်စဉ်တွေကိုလက်ရှိအစိုးရအနေနဲ့တမိုင်းမှတ်တမ်းအမှန်ကိုဖော်ထုတ်တင်တယ်လို့တောင်းဆိုမှုတွေလည်းရှိပါတယ်။ကျောင်းသားသမဂအဆောက်အအုံကိစ္စကကျွန်တော်ကျောင်းသားသမဂတမိုင်းတစ်ခုတည်းမကဘူး။ဒါကတိုင်းပြည်ရဲ့လွတ်လပ်ရေးတမိုင်းတစ်ခုလုံးနဲ့တက်ဆိုင်နေတဲ့အရာဖြစ်ပါတယ်။ဒီတမိုင်းတွေလွယ်လွယ်နဲ့အဖြောင့်ပြက်ခံရတာမျိုးမဖြစ်သင့်ဘူး။ဒါကိုအစိုးရတဲ့အနေနဲ့ဖော်ထုတ်ပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒါဒီကိစ္စတွေကိုဖော်ထုတ်တာမျိုးစုံစမ်းစစ်ဆေးတာမျိုးတွေနောက်အခမ်းအနားထိမှတ်ပွဲတွေကိုတကယ်ကိုအစိုးရအနေနဲ့ဒါကိုဖော်ထုတ်တင်တယ်လို့ကျွန်မအနေနဲ့မြင်ပါတယ်ဖြစ်ပြခဲ့တဲ့အဖြစ်တကယ်လို့တမကအဆောက်အဦးကိုပြန်လဲတိဆောက်မယ်ဆိုရင်လေပါတီတစ်ခုအဖွဲ့အစည်းတစ်ခုကဥဆောင်တာမျိုးမဟုတ်ပဲလူငယ်တွေကိုဥစည်းဥဆောင်နိုင်ဖို့အခွင့်အရေးပေးတင်တယ်လို့သုံးသပ်ပါတယ်။အားကြီးကတမကအကြောင်းသားတွေကဥဆောင်ပြီးတော့သူတို့ဖားသူတို့လိုလက်လက်ဒုတ်တဲ့ဟာမျိုးပဲလို့ကျင်တယ်။ဘယ်ပါတီကဖြစ်ဘယ်ဖွဲ့စည်းရဖြစ်ဖြစ်ဝယ်ရောက်ပြီးချေလာမျိုးတော့ကျွန်တော်မကြိုက်ဘူး။ဘာလို့ဆိုအကြောင်းသားတမိုင်းဆိုတာအလျှောက်လုံးကကျွန်တော်ငယ်တုန်းကလည်းကျွန်တော်တို့တခြားလူတွေလာပြီးပြောတာမျိုးကျွန်တော်နားထောင်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်တွေပဲလုပ်တာ။အော်ဒီလူငယ်တွေပုံမှန်လည်းတခြားလူကြီးတွေရဲ့ဝိပေါ်ဥစားလွှမ်းမိုးမှုတော့ကျွန်တော်သိမကြိုက်ဘူးတော့ဒီသမဂ္ဂတွေလုပ်ပိုင်ခွင့်ပေးပြီးတော့သမဂ္ဂအဆောက်အအုံအုံမြင့်ချတော့လုပ်ပြပြီလို့ကျွန်တော်ထင်7 July ဖြစ်ရဆိုးနဲ့ပတ်သက်ပြီးသက်ဆိုင်ရာအစိုးရအဆက်ဆက်ကထုတ်ဖော်ဝန်ခံတာတွေရာပေါင်းများစွာသောကျောင်းသားတွေအသက်ဆုံးရှုံးရတာကိုတောင်းပန်တာတွေမလုပ်ခဲ့ဘူးပေမဲ့ပြည်သူစံနာနဲ့အညီရွေးချယ်တင်မြောက်ခဲ့တဲ့အစိုးရတစ်လက်ထက်မှာတော့ဒီဖြစ်ရဆိုးကိုပြန်လဲကူစားနိုင်မဲ့လှုပ်ဆောင်ချက်တွေကိုကျောင်းသားတို့အပါအဝင်နိုင်ငံရေးအတိုင်းအဝိုင်းကပါအလိုရှိနေတာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ9ရက်နေ့မှာ7 July ပွဲကိုရန်ကုန်မန္တလေးနဲ့အခြားမြို့ကြီးတွေမှာလည်းကျင်းပနေကြပါတယ်ကျွန်တော်ဆိုရပါ